အလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့အစိုးရဖြူဖြူကျော်သိန်းရဲ့ဂီတဖျော်ယူပွဲလန်ဒန်မြို့မှာကျင်းပပြုလုပ်မယ့်အကြောင်းကိုတင်ဆက်ပေးပါမယ်ဖြူဖြူရင်လန်ဒန်လို့အမည်ပေးထားတဲ့အစိုးရဖြူဖြူကျော်သိန်းရဲ့ဂီတဖျော်ယူပွဲကိုလန်ဒန်မြို့မှာကျင်းပပြုလုပ်သွားမှာဖြစ်ပါတယ်အခုလိုဂီတဖျော်ယူပွဲပြုလုပ်တဲ့အပေါ်အစိုးရဖြူဖြူကျော်သိန်းကအိမ်အတူတူပြန်ဖို့အတွက်ပြုလုပ်ခြင်းဖြစ်ကြောင်းပရိသတ်ကိုအသိပေးထားပါတယ်ဆက်လက်ပြီးသူမကပရိသတ်တွေအားလုံးအားကုန်ရုံနိုင်တဲ့တနေ့မှာဒီထရိုရဲ့နောက်ဆုံးမြို့ကိုရန်ကုန်မြို့ပြည်သူ့ရင်မြင်မှာပြုလုပ်မှာဖြစ်ပြီးတကယ်လက်တွေအကောင့်ထဲပေါ်လာဖို့ကတော့သူမရဲ့စာလေးကိုဖတ်နေတဲ့လူတယောက်ချင်းစီရဲ့လက်ထဲမှာရှိတဲ့အကြောင်းသူမရဲ့ Facebook စာမျက်နှာလေးကနေပရိသတ်ကိုမျှဝေထားပါတယ်။ဖြစ်ပြင်းရင်လန်ဒန်ပွဲအတွက်လက်မှတ်တွေကိုတော့125ယူရို100ယူရို85ယူရိုနဲ့50ယူရိုဖြင့်ရောင်းချပေးလျက်ရှိပြီးလက်မှတ်အယောင်ဖွင့်ပြီး24နာရီမပြည့်ခင်မှာပဲ125ယူရိုနဲ့100ယူရိုတန်တန်းတွေအားလုံးရောင်းကုန်ခဲ့ပါတယ်လက်မှတ်တွေရောင်းချပြီးတပတ်အကြာမှာတော့နောက်ထပ်ယူရို50တန်းခုန်လက်မှတ်တွေလည်းအားလုံးရောင်းကုန်သွားပြီးလက်ရှိမှာတော့85ယူရိုခုန်လက်မှတ်အနည်းငယ်သာကျန်တော့ကြောင်းသိရပါတယ်အစိုးရဖြူဖြူကြော်သိန်းကတော့မြန်မာပြည်ရဲ့ဒုက္ခကဈေးကြီးသလိုပြည်သူတွေကလည်းတံမိုးကြီးကြီးထားကူညီထိုက်သူတွေဖြစ်လို့လက်မှတ်တွေကအရန်ဈေးကြီးနေတာဖြစ်ကြောင်းအခုပွဲလေးကိုတော့အွန်လိုင်းကနေမပြတ်သားဖြစ်သေးကြောင်းကိုပရိသတ်ကိုအသိပေးပြောဆိုထားပါတယ်ဆက်လက်ပြီးအခုလိုလက်မှတ်တွေရောင်းဝါကောင်းခဲ့တဲ့အပေါ်အစိုးရဖြူဖြူကြော်သိန်းကလန်ဒန်လိုကမ္ဘာအဆင့်မြင့် entertainment တွေအပြည့်ရှိတဲ့နေရာမှာသူမရဲ့ပွဲကိုလာကြည့်ဖို့ဆုံးဖြတ်တာဟာသူမကိုမေတ္တာပြဖို့နဲ့အမိမျိုးကိုကူညီချင်ကြလို့ဆိုတာကိုသိရမှုအဲ့ဒီမေတ္တာတွေကိုခံစားရကြောင်းနဲ့ UK ကပရိသတ်ကိုကျေးဇူးတင်ကြောင်းပြောထားပါတယ်ဖြူဖြူကြော်သိန်းရဲ့လန်ဒန်ဂီတဖျော်ဖြေပွဲမှာတော့အားလုံးမျှော်လင့်ထားကြတဲ့အတိုင်းသူမကိုရိုင်း third generation song after 2021လို့အမည်ပေးထားတဲ့သူမကိုရိုင်းရဲ့ကိုရိုင်းတီဆိုရတဲ့သချင်းလေးတွေဖြစ်တဲ့မငုံနဲ့သူမဖိဖိစကားကောက်ယူမီခန်းဝတ်မီစတဲ့သချင်းတွေနဲ့ဖြောပြေတင်ဆက်ပေးသွားမှာဖြစ်ပြီးလွန်ခဲ့တဲ့18နှစ်ကလုတ်ခဲ့တဲ့လန်ဒန်ပွဲမှာတည်ဆူခဲ့တဲ့သချင်းတွေ first generation song before 2010နဲ့ second generation song 2010 2020တဲ့ကသချင်းတွေနဲ့လည်းတည်ဆူဖြောပြေပေးသွားမှာဖြစ်ပါတယ်ဒါအပြင်ဒီနှစ်ကုန်ကစလို့နေရာအနက်ကတော်လန်အမှုပညာရှင်တွေဟာ passport တွေအတိအသင့်ရကြတော့မှာဖြစ်လို့ထိထိရရောက်ပူပေါင်းပါဝင်အားပြဖို့ပြင်ဆင်နေပြီးဖြစ်ကြောင်းတော်လန်အမှုပညာရှင်တွေရဲ့နောက်ထပ်အစီအစဉ်တွေအများကြီးလာအောင်မှာဖြစ်ကြောင်းပြည်သက်ကိုအသိပေးထားပါတယ်။ဆက်လက်ပြီးသူမကအခုမှနောင်နာရလို့လာရောက်ပူပေါင်းခြင်းနဲ့အမှုပညာသမားတွေရှိရင်ထုတ်ခဲ့ကြဖို့နဲ့ကိုထုတ်ကိုထမ်းပြီးကိုလုတ်ကိုလုတ်ရမှာမို့ပတ်စံမဲ့ရင်မလာခဲ့ဘူးလဲသတိပေးပြောဆိုထားပါတယ်ခင်ဗျာ။